party town na ko ah jemaru party atwet party town na mhob ba aw ba ya jemaru atai pi atwet ko lu man niam man ne power sei chin lo atwet ko party town na phit ba အဲ့ဒီလိုဒီကျင်းတော်ပါတီရဲ့ပေါ့လေကျွတ်ဆိုင်ရာအခြေခံမူများမှာဟုတ်ကဲ့ဆိုကျွန်တော်ဖတ်လိုက်တဲ့အခါကျတော့ယောဂာတင်းဒီဒီလေးရဲရင်ချင်းကိုချင်းစာနာချင်းဟုတ်ကဲ့ဒီလားတွေတွေ့ပါတယ်ဟုတ်ကဲ့ဆိုတော့ယောဂာတင်းတည်တည်ချင်းဟာပေါ့လေကျွန်တော်နိုင်ငံရေးလုပ်တဲ့အခါမှာတွေ့ပြီးဒီလိုပါတီတွေချောင်းပြီးတော့ကျွန်တော်တို့ဟာနိုင်ငံရေးမှာတော်တော်လေးရောက်ဖို့အတွက်ကြိုးစားကြတဲ့အဲ့လောက်အရေးကြီးပါဒီကျမတို့ကပေါ့နော်ဒီပါတီဝင်တွေလက်နိုင်ရမယ်ကျင့်ဝတ်ခဏရဆိုပြီးတော့လေခဏရိုးသားခြင်းပေါ့နော်ကျမတို့ခုချင်းစီလေးကျမပြောသွားပြရစီအားပါပါဟုတ်ကဲ့ဆက်တခုချင်းစီပြောတော့ရိုးသားခြင်းလို့ပြောရင်ကျမတို့အတိတ်ပဲဖွင့်ထားတာဟုတ်ကဲ့ဟိုပါပေါ့နော်ဒါလူချင်းဝတ်နဲ့အညီမှန်မှန်ကန်ကန်ပြုမှုပြောဆိုခြင်းပေါ့ဟုတ်ကဲ့ပါဟုတ်ရန်ရည်ကြီးပါတယ်အဓိကအဖြစ်ဒါနိုင်ငံရေးလုပ်တယ်ဆိုလို့ရှိရင်နိုင်ငံရေးလုပ်တယ်ဆိုတော့နိုင်ငံရေးလုပ်တာဖြစ်ပါတယ်နိုင်ငံရေးဖြစ်တဲ့အတွက်ဒါအများပြည်သူလူထုရဲ့ရေးဖြစ်တဲ့အတွက်ကိုဒီနိုင်ငံရေးလုပ်တဲ့နိုင်ငံရေးသမားတစ်ယောက်ကဂျူးသားဖို့အရေးကြီးပါတယ်ရှင်။နံပါတ်1အနေနဲ့တော့ကျွန်တော်တို့တည်ချည်ခြင်းပေါ့။တည်ချည်ခြင်းကတော့ကျွန်တော်တို့ကဟိုအဓိပ္ပာယ်ဖွင့်ဆိုထားတာကတော့ပြောသလိုလုပ်ရလုပ်သလိုပြောခြင်းပေါ့နော်။ဒါအင်္ဂလိပ်လိုဆိုတော့ integrity ပေါ့။ဟာကိုပြောထားတဲ့အတိုင်းကိုလုပ်တာစကားတည်ရမယ်ရှင်။စကားတည်ရမယ်။နံပါတ်3ကတော့ကျွန်တော်တို့စိတ်ဓာတ်ကြံ့ခိုင်ခြင်းပေါ့နော်။ဆိုလို့ရှိရင်နိုင်ငံရေးလုပ်တယ်ဆိုတာကျွန်တော်တို့စိတ်ဓာတ်ကြံ့ခိုင်ဖို့လုပ်ပါမယ်။စိတ်ဓာတ်ကြံ့ခိုင်အခုဆိုကျွန်တော်တို့ကျမတို့အထူးသဖြင့်ကျမတို့ပါတီဝေမှန်ခံရတာပါကျမတို့တော့ဒါငွေရှိလို့ဟိုပါနိုင်ငံရေးပါတီထောင်တယ်ဆိုတာလေးတွေပြောခံရပါမယ်ရှင်ဒါဒီလိုထင်ကြီးပေးခံရတယ်ပေါ့နော်ဆိုလို့ရှိရင်ဆိုလို့ရှိရင်ဒီနိုင်ငံရေးမှာငွေဆိုတာအရင်းကြီးပေါ့ပါနိုင်ငံရေးအတွက်တကယ်အရင်းကြီးကယုံကြည်ချက်ပါရှင်ဟုတ်ကဲ့ပါယုံကြည်ချက်ရှိမှသာလေကျမတို့နိုင်ငံရေးလုပ်လို့ရဖြစ်ပါတယ်ရှင်ဟုတ်ကဲ့အဲနံပါတ်4ကတော့ကျမတို့လေးစားခြင်းပါရှင်ဟုတ်ပါတယ်လေးစားခြင်းကတော့ဒီလူကုန်တိတ်ခံနဲ့ညီအပြန်အလှန်လေးစားခြင်းပေါ့နော်အဲ့ဒါဘာကြောင့်ကျမတို့ကကျမတို့ရဲ့ကျင့်ဝတ်အနေနဲ့ပြတ်ထမ်းရလဲဆိုလို့ပါတီတွင်းမှာလည်းပါတီဝင်ချင်းချင်းအပြန်အလှန်လေးစားရမယ်ဆိုလို့ရှိရင်ပါတီဆိုတာကတော့ကျမတို့ကတော့လူထုလူတန်းစားပေါင်းဆိုပတ်ဝင်တာပေါ့နော်စုကြုံနေမြင့်အကုန်ပတ်ဝင်တာပေါ့နော်အဲကြလို့ရှိရင်ကျမတို့ပါတီထဲမှာခွဲခြားဆက်ဆံမှုရှိရဖို့အပြန်အလှန်လေးစားရမယ်တယောက်နဲ့တယောက်နားထောင်ရမယ်နော်အလေးနဲ့သူများဟိုကပေါ့နော်ဟိုတခြားသူပြောနေတဲ့စကားတွေအကြံဉာဏ်တွေကိုသူတို့ရဲ့ခံစားချက်တွေရင်ပွင့်လာတယ်ကျမတို့လေးလေးစားစားနားထောင်ပေးရမယ်ပါတီဝင်တွေအနေနဲ့ပြည်သူလူထုနဲ့ထိတွေ့ဆက်ဆံတဲ့အခါမှာလည်းကျမတို့ပြည်သူလူထုလေးစားရမယ်နံပါတ်5ကတော့ကျမတို့ရဲရင်ချင်းပေါ့နော်ရဲရင်ချင်းဆိုတာကတော့ကျမတို့ကအမှန်ကိုပြောရဲလို့ရင်ချင်းပေါ့နော်ပြီးလို့ရှိရင်မိမိလို့ရအတွက်မိမိတာဝန်ယူချင်းပေါ့ဆိုလို့ရှိရင်အဲ့ဒါနိုင်ငံရေးမှာဒါသိအရေးကြီးပါတယ်ရှင်နောက်နံပါတ်ရဲရင်ချင်းနဲ့မှာဒီမှာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ရှင်အဲရဲရင်ချင်းအောက်ပါပေါ့နော်ဟုတ်ကဲ့ဆက်ကြတော့ရဲရင်ချင်းအောက်ပါခွင့်လွှတ်ခြင်းအောင်ထည့်တာပါလားခွင့်လွှတ်ခြင်းရှိရမှာရှင်ခွင့်လွှတ်ခြင်းရှိရမှာရှင်ဒါဘာဖြစ်လို့လဲဆိုတော့ခွင့်လွှတ်ဖို့ကရဲရဲမှာခွင့်လွှတ်ရတာဟုတ်ကဲ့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 အဲ့ဒါလေးဆရာဖြည့်ဆွပြီးဆွေးနွေးပြတာဝန်တာပါရှင်ဟုတ်ကဲ့အခုဆိုရင်ခွင့်မလွှတ်နိုင်တဲ့ဟိုပြဿနာတွေကျမတို့မှာရှိနေတယ်ဟုတ်ကဲ့ဆိုတော့အရင်ကဘာတွေလုပ်ခဲ့လို့မကြေမနပ်နဲ့လေတယောက်နဲ့တယောက်ဆက်ဆံရေးမတည်ဆောက်နိုင်ဘူးဟုတ်ကဲ့ပါအဲကိစ္စတွေရှိတော့ဒါတိုက်ပြီးအရှိမရောက်တာတွေရှိတော့ခွင့်လွှတ်ခြင်းရတယ်တိတ်အရေးကြီးပါတယ်ဟိုကျွန်တော်လည်းသတိထားမိပါတယ်ဟုတ်ကဲ့ဆိုတော့လက်ခံရင်တို့ဆိုရင်လည်းပေါ့လေဒီတော်များများတက်ခိုက်တာခံရတယ်ဟုတ်ကဲ့ကျွန်တော်တို့လည်းပဲအဲတော်တဲ့ခံလို့ကြာတော်ကြီးကိုအဲခွင့်လွှတ်နိုင်တာလည်းတွေ့ရမှာဟုတ်ကဲ့အဲ့ဒါတော့ကျွန်တော်ကဒီရဲရင်အောက်ပါအဲကျွန်တော်ကတော့ထည့်ရပါတယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ရှင်အဲ့ဒါမှန်တော်ပြောရမှာမှန်တော်ပြောရတာနဲ့ဟိုလက်မခံမဲနဲ့အခုခေတ်ကတော့ Facebook ကဆဲတယ်ပေါ့ဆဲတာတော့ကျွန်တော်တို့ကခွင့်လွှတ်ရမှာဟုတ်ပါတယ်ခွင့်လွှတ်ပါတယ်ဟုတ်ကဲ့ဒါနံပါတ်6ကတော့ကျွန်တော်တို့ကိုချင်းစာနာခြင်းမှန်ပါတယ်ကိုချင်းစာနာခြင်းကိုကျွန်တော်တို့အတိတ်ပဲဖွင့်ဆိုချက်ကတော့သူတစ်ပါးရဲ့အခက်အခဲကိုထပ်တူခံစား၍အကူအညီဖြည့်ရှင်းခြင်းပေါ့နော်ဟုတ်ကဲ့နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ဇွဲလုံးလောက်ဝိရိယရှိခြင်းဟုတ်ကဲ့ပါဆိုလို့ရှိရင်တော့အရင်ကတော့နိုင်ငံရေးလုပ်ခဲ့တယ်ဆိုတော့တကယ်ကိုဘဝပြည့်ခံပြီးလုပ်ခဲ့တာဟုတ်ပါတယ်နောက်ဒီလိုပုံပေါ်တွေလည်းကျွန်တော်တို့ကဒီဘဝကိုဆွန့်လွတ်နှင်နာခံပြီးဒီလိုပုံပေါ်တွေလည်းကျွန်တော်တို့ကလေးစားပါတယ်ရှင်ဒီမှာပြုတ်ပါတယ်ရှင်ဟုတ်ပါတယ်နောက်အခုခေတ်ကတော့အစဲခံနိုင်မှနိုင်ငံရေးလုပ်ဆိုခင်ပါတော့ဆိုလို့ရှိရင်ကျွန်တော်တို့ကတော့ဘယ်ဥသွားခြင်းလဲဆိုလို့ရှိရင်တစ်ချိန်ကျရင်တော့တကယ်တော်မှတတ်မှတကယ်နိုင်ငံအကျိုးကိုတကယ်ထမ်းဆောင်လို့တဲ့စေတနာအရင်းကတကယ်ရှိမှတကယ်လုပ်ရည်ကံရည်ရှိမှနိုင်ငံရေးလုပ်ဆိုတဲ့ခေတ်ကိုတော့ကျွန်တော်တို့ကသွားခြင်းပါဟုတ်ကဲ့အဲ့လိုသွားဖို့လို့အတွက်ကိုလက်တော်တော့ကျွန်တော်တို့ဇွဲလုံးလောက်ဝိရိယပါနော်ပန်းနိုင်ကိုမရောက်မချင်းကျွန်တော်တို့ခြေတက်နိုင်တဲ့
ဆွဲရှိရဆွဲရှိရဟုတ်ကဲ့ပါအဲကျွန်တော်တို့ဒီမှာတော့ဟိုဒီအတိတ်ပဲဖွင့်ဆိုထားတာတော့အခက်အခဲများကြားမှမဆုံးမနစ်ကြိုးပမ်း၍ပန်းတိုင်ကိုအရောက်လန်းခြင်းပေါ့နော်ဟုတ်ကဲ့ပါဆိုလို့ရှိရင်နိုင်ငံရေးလို့တောင်မလွယ်ပါဘူးရှင်အဲပြီးလို့ရှိရင်နိုင်ငံရေးပါတီထောင်တည်ထောင်မှလည်းမလွယ်ပါဘူးဟုတ်ကဲ့ပါဒီအခက်အခဲတွေရှိမဲ့တော့ကျွန်တော်တို့မဆုံးမနစ်ကြိုးပမ်းပြီးတော့ပန်းတိုင်ကိုရောက်သွားနိုင်တဲ့စိတ်ဓာတ်အင်အားပေါ့နော်ကျွန်တော်တို့မှအဲ့ဒါရှိဖို့လိုပါတယ်ရှင်အဲ့ဒါကြောင့်မလို့ကျွန်တော်တို့ပါတီဝင်ဒီလိုက်နိုင်ရမယ်ကျင့်ဝတ်ခုနှစ်ရဆိုပြီးတော့မှကျမတို့ကကျမတို့ပါတီရဲ့ဖွဲ့စည်းပုံစီမင်းတဲ့မှာပြတ်ထန်းတာဖြစ်တော့ပါတီဝင်မှတော့မဟုတ်ပါဘူးဒါတွေကတော့ကျွန်တော်နိုင်ငံမှာရှိတဲ့ပြည်သူတွေပေါ့နော်ဟုတ်ဟုတ်ကဲ့ပါဒီလိုကဒီကျင့်ဝတ်တွေကိုလိုက်နာနိုင်ပဲဆိုရင်ကျွန်တော်တင်တယ်ပြည်တော်မှာအစိုးရပြောင်းသွားမှာပါမှန်ပါတယ်မှန်ပါတယ်ဒီကိုကျွန်တော်တို့ကတရားနဲ့တရားဒီချစ်တဲ့လူတိုင်းဝိုင်းကြီးဟုတ်ပါတယ်တရားကိုချင်းစာရဲစာနာတဲ့လူတိုင်းဝိုင်းကြီးတွေကိုတိဆောက်နိုင်ဟုတ်ပါပြီ။ဒီကောင်းပါတယ်ကျေပွတ်တယ်เนาะ။ဟုတ်ကဲ့ပါဆင်။ဟုတ်ကဲ့ပါဆင်။ဒီနေ့ကကျွန်တော်ရွေးကောက်ပွဲပါပေါ့။ဟုတ်ကဲ့ဆင်။ကျွန်တော်ကွန်ရှင်နာထုတ်ပြန်တဲ့စင်စရာများအရာ။ဟုတ်ကဲ့ဆင်။ကျွန်တော်36တန်းလောက်နေပြီးမြေပြောပါတယ်။ဟုတ်ကဲ့ဆင်ဟုတ်ကဲ့ဆင်။အဲဒီမှာရောမျိုးသားက18တန်းဖြစ်ပြီးရောယူပီဝေးက19တန်းရှိပါတယ်။ဟုတ်ကဲ့ပါဆင်။အဲ့တော့ဒေါ်သက်ခိုင်တို့ရဲ့ပေါ့နော်ဒီဒီလူရဲ့ရှေ့တော်ပါတီရတယ်။ဒီကျွန်တော်တို့မျိုးပြီးရအောင်ဆောင်ပြီးဖွဲ့တယ်။ဟုတ်ကဲ့။မျိုးပြီးဖွဲ့လို့လည်းများတယ်လို့ဟောကျွန်တော်တို့များတယ်ရှင်40ရခိုင်တော့ကျော်ပါတယ်။အဲ့ဒါကိုထားလို့ရပါတယ်။ဟုတ်ကဲ့။မျိုးပြီးတွေအတွက်ပေါ့နော်။ဒီပါတီရနေလို့ကျွန်တော်တို့ဓာရီလုပ်ပေးမယ်လို့အဲညွှန်မှန်းထားပါတယ်။ဟုတ်ကဲ့ပါရှင်။ကျွန်တော်အမျိုးသမီးတွေကိစ္စအောင်လေ။ဟုတ်ကဲ့။ဟိုကျွန်တော်တို့ဒီပါတီဖွဲ့စည်းပုံစီမင်းထဲမှာအမျိုးသမီးရဲ့လူငယ်ရဲ့ပေါ့နော်။ဟုတ်ကဲ့။အဲပြီးလို့ရှင်ဟိုလူငယ်မဲပေးသူကလည်းဒီပထမအချိန်မဲပေးမဲ့သူကလည်းငါးတန်းရှိတယ်ပေါ့နော်ငါးတန်းရှိဟုတ်ကဲ့ငါးတန်းရှိတဲ့ခါကျတော့လူငယ်တွေရောပြီးလို့ရှိရင်တိုင်းရင်းသားချင်းရာကိစ္စတွေကျွန်မအဲ့ဒါလေးကိုကျွန်တော်တို့ပါတီဖွဲ့စည်းပုံစီမင်းမှာလေးလေးနက်နက်ကျွန်တော်တို့ထည့်ထားပါတယ်ရှင်ဟုတ်ကဲ့ဘယ်လိုထည့်ထားလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီမြို့နယ်တိုင်းမှာပေါ့နော်ပါတီဝင်တိုင်းပေါ့ရှင်ဒါပါတီဝင်တိုင်းမှာလူငယ်ဖြစ်လို့ရှိရင်လူငယ်ကော်မတီရဲ့အလို့လျောက်ဖွဲ့ဝင်ဖြစ်တယ်အမျိုးသမီးတွေဖြစ်လို့ရှိရင်အမျိုးသမီးကောင်တီရဲ့အလိုလျောက်ဖွဲ့ဝင်ဖြစ်ပါတယ်ရှင့်ရှင်။အဓိကတော့လူငယ်တွေမျိုးသမီးတွေတိုင်းရင်းသားတွေရဲ့နိုင်ငံရေးအရပါဝင်မှုနိုင်ငံရေးအရဥဆောင်နိုင်မှုကိုကျွန်တော်တို့ကပါတီဖွဲ့စည်းပုံစီမင်းနဲ့ကျွန်တော်တို့ကအမှတ်ခံပေးထားတာဖြစ်ပါတယ်။ဟုတ်ကဲ့။အဲပြည်သူတိုင်းဟာသူ့ရဲ့ဘောဆန္ဒလွတ်လပ်စွာပြောဆိုရှိရမယ်ဟုတ်ကဲ့ရှင်။ဤထားပါတယ်ဟုတ်ကဲ့ပါရှင်။အဲ့ဒါနဲ့ပတ်သက်လို့ပေါ့လေ။အဲကျွန်တော်တို့ဘုဆိုရင်လည်းဟလာဒီမော်ဒယ်ဒီဆိုတာတန်းကျွန်တော်နည်းနည်းရှိသွားပြီတော့ပြောလို့ရပါတယ်ဟုတ်ကဲ့ပါရှင်အဲကျွန်တော်တို့နိုင်ငံအနေနဲ့မီဒီယာလွတ်လပ်ခွင့်ဟာအဲကျွန်တော်တို့တော့တက်ခိုင်ပြောရတာဘူးပြီးပြီလားเนาะအဲဒီမပြီးသေးဘူးလို့ဆိုရင်လည်းတော့တက်ခိုင်တို့ဒီနယ်လုတ်ပိုင်မှုတွေရလာဘာတွေကြောင်းနေပြီလဲအဲအဲ့ဒါလေးလည်းအဲကျွန်တော်ဆွေးနွေးပြီးတော့ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါရှင်ကျွန်တော်တို့တော့ဒီမိုကရေစီလို့ပြောလို့ရှိရင်ပေါ့နော်အဲစံနေစဉ်လွတ်လပ်ခွင့်ရှိရမယ်ပြီးလို့ရှိရင်လူတူတူယောက်ချင်းစီနိုင်ငံသားတူတူတူယောက်ချင်းစီကလည်းလွတ်လပ်စွာဟိုပြောဆိုပေါ်ထုတ်ပိုင်ခွင့်ရှိရမယ်ပေါ့နော်အဲဒါလေးတွေကိုကျွန်တော်တို့အလေးထားပါတယ်ဒါဒီမိုကရေစီကိုနှက်ရှိုင်းစေချင်တယ်ဆိုရင်ဒါတွေကိုကျွန်တော်တို့ကသက်ဆိုင်ရာဟိုပေါ့နော်ဒီအစိုးရနေရာနေပြီးတော့မြေအောင်မြောက်အောင်မှာဖြစ်ပါတယ်ဟုတ်ကဲ့နောက်အခုဝန်ထမ်းစရာကောင်းတာကတော့ကျွန်တော်တို့ဒီမီဒီယာပေါ့နော်စာနယ်ဇင်းကဏ္ဍပေါ့သတင်းမီဒီယာကဏ္ဍပေါ့သတင်းမီဒီယာစာနယ်ဇင်းကဏ္ဍမွေးဖွားတာတိတ်မကြသေးဘူးဟုတ်ကဲ့ပြောမယ်ဆိုတော့အရှိဦးသိန်းစိန်အစိုးရပေါ့နော်တမနာဦးသိန်းစိန်အစိုးရလက်ထက်ကနေစပြီးမွေးဖွားလာပြီးတော့မှအခုမှနောက်တစ်ခွနီးပညာလည်းထွန်းကားလာတယ်ပေါ့နော်ဒီဆိုရှယ်မီဒီယာတွေထွန်းကားလာတယ်နီးပညာလည်းထွန်းကားလာတယ်နောက်ဒီမီဒီယာကဏ္ဍလည်းဟိုနိုင်ငံတော်ကမြေတောင်မြောက်လာတယ်ပေါ့နော်အဲ့ဒါလေးကအရင်အစိုးရလက်ထက်ကမှစတယ်ဆိုအမှန်ပါတော့ကျမတို့တစ်ထစ်ချင်းစီတက်ပြီးအရင်အစိုးရတော့လေကားတစ်ထစ်ဆိုရင်ကျမတို့ကိုလေကားနှစ်ထစ်သုံးထစ်ပေါ့နော်ဒါတွေတက်ရမှာပေါ့ဒါပေမဲ့ကျမအဲ့လိုတက်နေတယ်လို့တော့မမြင်ဘူးပေါ့နော်ဆိုလို့ရှိရင်ဒါကျမရဲ့တယောက်တည်းအမြင်ပုံပဲနဲ့နိုင်ငံတကာအနေနဲ့ကြည့်လို့ရှိရင်လည်းဒီ ranking တွေကျလာတယ်ပေါ့သတင်းမီဒီယာလွတ်လပ်ခွင့်ပေါ့နော်လွတ်လပ်ခွင့် ranking တွေလည်းကျလာတယ်ရှင်အဲ့ဒါကျလာတာကတော့ဟိုအဲ့ဒါကြောင့်မို့ခုနကပြောတာပေါ့နော်ဟိုဒီအပြုံးနဲ့အလုပ်ညီဖို့ဆိုတာလေကျမတို့ဒီမိုကရေစီအစိုးရဒီမိုကရေစီပါတီလို့ခံယူထားတယ်အကြေညာထားတယ်ပြည်သူလူထုကလည်းဒီမိုကရေစီပါတီလို့သိတယ်ဒီအစိုးရတက်လာရင်လည်းဒီမိုကရေစီပို့ပြီးတော့အသက်ဝင်မယ်လို့မျှော်လင့်ထားကြတယ်ပေါ့နော်ပြည်သူရဲ့မျှော်လင့်ချက်တွေမပြည့်မီပဲနဲ့ပြောင်းပြန်သွားနေတယ်လို့ဖြစ်တာပေါ့နော်အဲ့ဒါလေးဆိုတဲ့အခါကျတော့ကျမတို့အဲ့ဒါလေမီဒီယာလွတ်လပ်ခွင့်ရကျမတို့အားပေးရမှာပါရှင်ခုနကလည်းပတ်သက်တာရင်ဒီ
ာနဲ့၃00ကိုပြောသွားတယ်မီဒီယာစလုံးထားမှာတိုင်းတယ်ဟုတ်ကဲ့ဟုတ်ကဲ့တော့ဒီကျင့်ဝတ်လို့ပြောလိုက်ကျင့်ဝတ်ကခါလေးသူ့ရေပြည့်ရောက်သွားဟုတ်ကဲ့ရောက်သွားတယ်ဆိုတော့ဒီကျင့်ဝတ်ကိုထိန်းတယ်ကျွန်တော်တို့ကမီဒီယာပဲရှိတယ်ဟုတ်ကဲ့မီဒီယာနဲ့ချင်းတာပေါ့ဟုတ်ကဲ့အဲ့တော့မီဒီယာကဘယ်တဲ့ပြောရရင်ချက်ကျွန်တော်သိတဲ့ဘောကြာနမတိကပါလဲဆိုရင်မီဒီယာဘလော့ကနေရှိတာအချိန်ထဲမှာလည်းမီဒီယာကအရေးသေးတဲ့မြင့်ရတယ်ဟုတ်တယ်ရှင်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဒီမီဒီယာတွေကနေပြီးတော့ပေါ့လေအဲဘာသာနဲ့ပြောရရင်ပွဲဆိုအောင်ဆိုတော့အဲပုံစံမျိုးနဲ့ပဲအဲကျွန်တော်တို့ကရင်းနေတယ်ပြောနေတယ်ဆိုရင်တော့အဲမီဒီယာရဲ့အခန်းကဏ္ဍကလည်းသိပြီးတော့အဲ့ဒါတိဆောက်ရေးမှာအားနိုင်မယ်လို့ကျွန်တော်ကမြင်ပါတယ်။ဟုတ်ပါတယ်ရှင်။အမိကုန်းချုပ်အနေနဲ့ပေါ့ဟုတ်ကဲ့ရှင်ဟုတ်ကဲ့ရှင်။အဲ၄၀ပြည့်တယ်လို့အားလည်းရှိပါတယ်။ဟုတ်ကဲ့ဟုတ်ကဲ့။နေနေနဲ့လူကြီးက36တန်းရှိပါတယ်။ဟုတ်ကဲ့ပါရှင်။ကျွန်တော်သဘောထားအရက36တန်းလုံးလဲပေးစီချင်ပါတယ်။မှန်တယ်ရှင်။အဲ့တော့လုံးသက်ကအနေနဲ့ရတယ်။ဒီမဲပေးသိတယ်ဆိုတော့ပြစ်တတ်ကိုမဲပေးဖို့အတွက်ပြောပြပါဦးခင်ဗျာ။ဟုတ်ကဲ့ပါရှင်။ကျွန်တော်တို့ဒီမိုကရေစီခေတ်တည်းမှာပေါ့နော်ဒီမိုကရေစီခေတ်တည်းမှာအချုပ်ချာအာဏာသည်ပြည်သူ့ထံမှဆင်းသက်သည်ဆိုတော့ဒါဒီမိုကရေစီခေတ်တည်းမှာပေါ့အချုပ်ချာအာဏာပြည်သူ့ကိုလုံးပိုင်လာလဲဆိုလို့ရှိရင်တော့အခုလို၅နှစ်တစ်ချိန်မှာကြာရောက်တဲ့လူတယောက်ပုံမှာမဲတပြားပေးရတာဒါကျမတို့ကဒီမဲတပြားနဲ့ကျမတို့ကဘယ်သူလက်ထဲကိုတိုင်းပြည်ရဲ့အချုပ်ချာအာဏာအမှားလဲဆိုတော့ကျမတို့ကနိုင်ငံသားတွေအနေနဲ့ဝိုင်းဝန်းပြီးဆုံးဖြတ်တဲ့ဆုံးဖြတ်ပွဲကြီးပေါ့နော်ဆိုလို့ရှိရင်အဲ့ဒါကြောင့်မလို့ကျမတို့ကဒီအခွင့်အရေးပေါ့နော်ဒါနိုင်ငံသားတိုင်းရဲ့နိုင်ငံရေးအခွင့်အရေးဖြစ်တယ်အဲပြီးလို့ရှိရင်တိတ်အရေးကြီးတဲ့ဆုံးဖြတ်ချက်ဖြစ်ပါလေရှင်ဟုတ်ကဲ့ပါကိုတိုင်းပြည်ရဲ့အချုပ်အခြာအာဏာကိုဘယ်သူလက်ထဲအပ်မှာလဲဆိုတာတိတ်အရေးကြီးတဲ့ဆုံးဖြတ်ချက်ဖြစ်ပါလေကျမတို့ကဒီပြည်သူလူထုကြီးကိုတိုက်တွန်းချင်တာတော့လေ၅နှစ်မှတစ်ခါကြာရောက်တယ်ကျမတို့ရဲ့နိုင်ငံသားတိုင်းရဲ့နိုင်ငံရေးအခွင့်အရေးကိုအကျိုးရှိရှိထိထိရောက်ရောက်နဲ့တိုင်းပြည်ကောင်းဖို့အတွက်အသုံးချကြပါမဲပေးကြပါပေါ့နော်ကျွန်မဆိုင်ပြုံရပါဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်တော်တယ်ကျေးဇူးအများကြီးပါပါတယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါရှင်ကျွန်တော်တို့လည်းအချိန်ကတ်တတ်ကြပါနော်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့အများကြီးဆက်ဆွေးနွေးကြပါလေဟုတ်ကဲ့ပါရှင်ဟုတ်ပါတယ်ကျေးဇူးအများကြီးပါတယ်ရှင်ကျွန်မလည်းကျေးဇူးအများကြီးပါတယ်